ရှိဂျေရုဆလင်မှာရှိတဲ့ပါလက်စတိုင်းအမျိုးသမီး၄ဘုံ၃ဘုံကျော်ဟာအိမ်မှာပဲနေဖို့နဲ့မိသားစုတွေကိုပြုစုပြူထောင်ဖို့အားပေးတဲ့ယဉ်ကျေးမှုဆိုင်ရာအကြောင်းပြချက်တွေကြောင့်အလုပ်လက်မဲ့ဖြစ်နေကြပါတယ်။အစ္စရေးလသိမ်းပိုက်ထားတဲ့ပါလက်စတိုင်းဒေသမှာအမျိုးသမီးတွေပညာသင်ခွင့်အခွင့်အလမ်းနဲ့ပါသလိုဟိဘရူးဘာသာစကားကိုရုံသုံးအဆင့်ပြောနိုင်တဲ့အမျိုးသမီးအရေးအတွက်ကလည်းအတော်ကိုနေပါတယ်။အခုတော့သူတို့ပြားမွေးမြူတဲ့သူတွေဖြစ်လောက်ကင်နိုင်မှုအခွင့်အလမ်းတွေရှိလာတဲ့အကြောင်းကိုအရှေ့ဂျေရုဆလင်ကနေလင်ဒါ ဂရက်စတိန်သတင်းပေးပို့ထားပါတယ်။ကိုညံဝင်းအောင်ပြောပြပေးပါရှင်။အရှေ့ဂျေရုဆလင်မှာအခြေစိုက်တဲ့ပါလက်စတိုင်းအဖွဲ့အစည်းစင်စီလာကပေးတဲ့ပြားမွေးမြူရေးသင်တန်းကိုတက်ရောက်ပြီးတဲ့နောက်၃လလောက်အကြာမှာနူအဖ်ဂါနီကပြားမွေးမြူရေးစလုပ်ခဲ့တာပါ။ It's something unusual.Something not typical to have in Kamova ma pya re mwe tha ya da tmyo ro thu san ma de dabawa ko saung shao ni tmyo ba be akhu ro di pya re ga jama mi ta su lo phit ne ba bi tru ga yan ma mu ba au tru ko blo kyu sa ya me blo pyu su ya me so ra ga tin nan ga tin be ba de tru ko mwe tha ya da aim ma aim mwe tarit san da ga mwe tha ya de lo ba be di pya mwe mi ye project ga palestine ni ja ye she ti dan khan mye mu ko myin tin bo ရည်ရွယ်တယ်လို့ပါလက်စတိုင်းအဖွဲ့အစည်းစင်စီလာရဲ့အလို့အမှုဆောင်တာရစ်နာဆာကပြောပါတယ် Here we try change realities on the ground အရှေ့ဂျေရုဆလင်မြေပြင်ဗဂရီဖြစ်ရပ်တွေကိုပြောင်းလဲဖို့ဒီမှာကျွန်တော်တို့ကြိုးစားနေပါတယ်ပြားမွေပြားရီထုတ်ပြီးငွေကြေးရဖို့နဲ့အမျိုးသမီးတွေလူမှုရေးစီးပွားရေးအရာခွန်အားဖြစ်စေဖို့ကျွန်တော်တို့ကြိုးစားနေတာပါအရှေ့ဂျေရုဆလင်မှာအမျိုးသမီးအလို့လက်မဲ့နှုန်းက80ရာခိုင်နှုန်းလောက်ရှိပါတယ်ရှင်းနေကောမှာပါလက်စတိုင်းအမျိုးသမီး900ကျော်ကိုပြားမွေးမြူရေးလှုပ်သားတွေအဖြစ်စင်စီလာအဖွဲ့ကလေ့ကျင့်သင်ကြားပေးသွားမယ်လို့သူကပြောပါတယ်။ပြားရည်ကိုအမျိုးသမီးတွေစူပေါင်းထုတ်ပိုးရောင်းချကြပြီးစင်စီလာကရောင်းချငွေရဲ့၄ဘုံတစ်ဘုံကိုကောက်ခံပါတယ်။အမျိုးသမီးတွေအတွက်ကတော့အခုလိုပြားမွေးမြူတာကအလို့ကိုင်းနဲ့ငွေကြေးရရှိဖို့အခွင့်အလမ်းဖြစ်နေတာပါ။ပြားရည်အကြောင်းတော်တော်သိလာပါတယ်။သူတို့ဘလို့နေထိုင်လဲဘလို့ဝိမုံကူလဲပြီးတော့ဘလို့ပြားရည်ဖြစ်လာတယ်လဲဒါတွေကိုသိလာပါတယ်ပြားရည်ကိုအနှောက်အယှက်မဖြစ်စေဖို့ပြားအုံနေတဝိုက်သတိနဲ့ချင်းကပ်သွားလာဖို့သူတို့ကိုသင်ကြားပေးပါတယ်သူတို့ရဲ့ပြားစီမံကိန်းကလူနေအိမ်ခေါင်မိုးတွေနဲ့ပန်းခြံတွေမှာပြားမွေးမြူရေးတွန်းအားပေးဖို့မြို့ပြပတ်ဝန်းကျင်မှာပိုပြီးစိမ့်လန်းတဲ့ပတ်ဝန်းကျင်ကိုတည်ဆောက်ဖို့နဲ့ကဘာလုံးဆိုင်ရာပြားမျိုးသုံးမှုပြဿနာကိုဖြေရှင်းရမှာအထောက်အကူဖြစ်စေဖို့မျှော်လင့်ကြောင်းစင်စီလာအဖွဲ့ကပြောပါတယ်ခင်ဗျာ